အားလုံးပဲမင်္ဂလာပါ။ Knowledge Channel ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့ကျွန်တော်မျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ဂွေးသားပြရဲ့အကျိုးအာနိသင်15မျိုးအကြောင်းပဲဖြစ်ပါတယ်။ဂွေးသားပင်ရဆိုရင်မြန်မာနိုင်ငံအနှံ့ပြောင်းမှာတဘာဝအရာပွားရောက်တတ်တဲ့နွယ်ပင်အမျိုးအစားဖြစ်ပြီးပင်စီယာဆိုရင်လုံးပြီးတော့အခေါင်းမှာအညွန့်အောင်ဖုဆက်များညောင်းလေးများပါရှိပါတယ်။အရွက်ကတော့နှလုံးပုတ်တံရှိပြီးရွက်ထိတ်ချွန်ပါတယ်။အရွက်အရသာဟာခါတက်တဲ့အရသာလေးရှိပါတယ်။ဂွေးသားပြကိုအများအားဖြင့်ကြော်စားတာနဲ့အင်းကြိုချက်သားတဲ့ပုံစံနဲ့ချက်ပြုတ်စားသားလေးရှိကြပြီးကျွန်တော်တို့တွေစားသုံးနေကြတဲ့ဂွေးသားပြဟာလည်းခန္ဓာကိုယ်အတွက်ကျန်းမာရေးအကျိုးကျေးဇူးတွေကိုဘလို့ပေးစွမ်းနိုင်တယ်ဆိုတာကိုကျွန်တော်တို့အတူတူလေ့လာကြည့်လိုက်အောင်နံပါတ်1ခွန်အားတိုးစေခြင်းဂွေးသားပြကိုဘဲဦးနဲ့ကြော်စားပေးလို့ရှိရင်ခွန်အားကိုတိုးပွားစေပါတယ်နံပါတ်2အကျော်ဆက်လွဲခြင်းများကိုပျောက်ကင်းစေခြင်းအကျော်ဆက်လွဲခြင်းများအတွက်ဂွေးသားပြကိုကြားနဲ့ထောင်ပြီးအုံပေးလို့ရှိရင်အကျော်ဆက်လွဲခြင်းများကိုလည်းတတ်တာပျောက်ကင်းစေပါတယ်နံပါတ်3လေထိုးလေအောက်ခြင်းကိုပျောက်ကင်းစေခြင်းဂွေးသားပြကိုအင်းကြိုချက်တောက်ခြင်းကြော်စားခြင်းဖြင့်လေထိုးလေအောက်ခြင်းနဲ့စီးချုပ်ယောဂများကိုပျောက်ကင်းစေတယ်လို့သိရှိရပါတယ်နံပါတ်4အစိတ်တောက်များပြည့်စေခြင်းအရက်ကိုရေရှည်တောက်လာတဲ့သူတွေအနေနဲ့ဂွေးသားရက်ကိုကြော်စားတာပဲဖြစ်ဖြစ်ကြက်သားသို့မဟုတ်ကြက်ရိုးလေးနဲ့ပဲဖြစ်ဖြစ်ပြုတ်တောက်ပေးခြင်းအဖြစ်ခန္ဓာကိုယ်အတွင်းရှိအစိတ်တောက်များကိုပြပြောင်းစေပြီးအရက်နာကြတဲ့သူတွေအတွက်လည်းအစွမ်းထက်တဲ့ဆေးတစ်ခွက်ဖြစ်တယ်လို့သိရှိရပါတယ်နံပါတ်5အနာစိမ်းများကိုပျောက်ကင်းစေခြင်းအနာစိမ်းသွေးဆူးနာများအတွက်ဂွေးသားရက်ကိုမိခင်ပြီးအနာပေါ်ကပ်ပေးအောင်ဖြင့်အနာနုလို့ရှိရင်ပိန်စီပြီးတော့အနာရေးလို့ရှိရင်ပြပေါက်ပြီးအနာများကိုတတ်တာပျောက်ကင်းစေတယ်လို့သိရှိရပါတယ်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe ဆိုတဲ့အနည်းအောင်ဘတ်တန်လေးကိုနှိပ်သွားပေးကြဖို့လည်းတောင်းဆိုပါတယ်ဗီဒီယိုအသစ်တင်တိုင်းအချိန်နဲ့တပြေးညီသိရှိဖို့အတွက်ဘေးနားက note ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးလို့ရပါတယ်နံပါတ်6ရေယုံနာကိုပျောက်ကင်းစေခြင်းရေယုံပေါက်နေတဲ့အခါဂွေးသားရက်ကိုကြိတ်ပြီးရလာတဲ့အရည်နဲ့ရေယုံနာကိုလိမ့်ပေးခြင်းဖြင့်တတ်တာပျောက်ကင်းစေနိုင်တယ်လို့သိရှိရပါတယ်နံပါတ်9အဖုကျိတ်များကိုပျောက်ကင်းစေခြင်းအဖုကျိတ်များဖြစ်ခြင်းအတွက်ဂွေးသားရက်ကိုကြိတ်ပြီးအုပ်ပေးခြင်းဖြစ်လဲအဖုကျိတ်များကိုတတ်တာပျောက်ကင်းစေတယ်လို့သိရှိရပါတယ်နံပါတ်10ကာမအားတိုးစေခြင်းဂွေးသားရက်ကိုကြက်ရိုးနဲ့ဟင်းရည်ပြုတ်တောက်ပေးခြင်းဖြစ်လဲကာမအားတိုးစေတယ်လို့သိရှိရပါတယ်နံပါတ်9ဒူလာယောဂကိုပျောက်ကင်းစေခြင်းဂွေးသားရက်ကိုစားသုံးပေးခြင်းဖြင့်အမျိုးသားများအတွက်ဒူလာယောဂကိုလည်းတတ်တာပျောက်ကင်းစေတယ်လို့သိရပါတယ်နံပါတ်10ဒူးနာခါးနာခြင်းကိုပျောက်ကင်းစေခြင်းဂွေးသားရက်ဟာအမျိုးသမီးတွေအတွက်သွေးသားမှန်စေပြီးစိတ်ကိုရှင်လန်းစေပါတယ်အမျိုးသမီးတွေအဖြစ်များလေးရှိတဲ့ဒူးနာခါးနာခြေလက်တွေနာကျင်ကိုက်ခဲခြင်းတွေအတွက်လည်းဂွေးသားရက်အနှဲငယ်ကိုထောင်းပြီးရရှိလာတဲ့အရည်ကိုအသင့်သွေးထားတဲ့တနက်ခါရည်နဲ့ရောဆက်ပြီးခါးနာလို့ရှိရင်ခါးရိုးတစ်လျှောက်အပေါ်ကနေတင်ပစုံအယိုးထိလိမ့်ပေးရပါမယ်ဒူးနာလို့ရှိရင်ဒူးကနေခြေဖွားထိလိမ့်ပေးရပါမယ်လက်နာလို့ရှိရင်လက်မောင်အရင်ကနေလက်ဖမိုးအထိတနက်ခါလိမ့်သလိုလိမ့်ပေးရပါမယ်ဒီနည်းကိုဂွေးတောင်းနဲ့တနက်ခါစီနီလို့လည်းခေါ်ဆိုကြပါတယ်ဒီနည်းတိုင်းတစ်နေ့ကို2ကြိမ်လောက်လိမ့်ပေးခြင်းဖြင့်ဒူးနာခါးနာနဲ့ခြေလက်နှာကျင်ကိုက်ခဲခြင်းကိုတတ်တာပျောက်ကင်းစေပါတယ်ဒဏ်ဖြစ်ပြီးမကြာခဏခါးနာနေသူတွေအတွက်လည်းကြက်ချလောက်3ချောင်းလောက်ကိုနူးဤတဲ့အထိပြုတ်ပေးပြီးအသေးပြင်ဆင်ထားတဲ့ဂွေးသားရဲ့လက်တဆုပ်စာလောက်ကိုထည့်ပြုတ်ပေးပြီး3ကြိမ်4ကြိမ်လောက်တောက်တုံပေးလို့ရှိရင်ခါးနာခြင်းတွေကိုတတ်တာပျောက်ကင်းစေတယ်လို့သိရပါတယ်နံပါတ်7ချွဲတလိပ်ကြည်စီခြင်းဂွေးသားရက်ကိုစားသုံးပေးခြင်းဖြင့်ချွဲတလိပ်များကိုကြည်စီတယ်လို့သိရပါတယ်နံပါတ်7ပန်းနာရင်ကျက်ယောဂကိုပျောက်ကင်းစေခြင်းဂွေးသားရက်ကိုစားသုံးပေးခြင်းဖြင့်ပန်းနာရင်ကျက်ဝေဒနာကိုလည်းတတ်တာပျောက်ကင်းစေနိုင်ပါတယ်နံပါတ်7ဇက်ကြောတက်ခြင်းကိုပျောက်ကင်းစေခြင်းဂွေးသားရက်ကိုအချောက်ခံပြီးရရှိလာတဲ့ဂွေးသားရက်အချောက်လေးတွေကိုခေါင်းအုပ်စော့ဓမ္မမဟုတ်အပိုင်းတစ်ခုခုတည်းထည့်ပြီးခေါင်းပုံစံလေးပြုလုပ်ပေးပြီးတော့ဇက်ကြောတက်ရင်ဇက်ကိုပေါင်ကိုက်ရင်ပေါင်အောင်ကိုလက်ကိုက်ရင်လက်အောက်ကိုခေါင်းကိုက်ရင်ခေါင်းအောင်ပေးပြီးအိပ်ပေးခြင်းအဖြစ်အဆိုပါဝေဒနာများကိုတတ်တာပျောက်ကင်းစေတယ်လို့သိရပါတယ်နံပါတ်14အစာချေစေခြင်းဂွေးသားရက်ကိုစားသုံးပေးခြင်းဖြင့်ဂွေးသားရက်ဟာအစာချေစနစ်ကိုအထောက်အကူပေးတာကြောင့်အစာချေစေပြီးဝမ်းမှန်စေတယ်လို့သိရပါတယ်နံပါတ်15အောက်ဆီဂျင်ရရှိစေခြင်းယခုကာလမှာဖြစ်ပေါ်နေတဲ့အသက်ရှူလမ်းကြောင်းဆိုင်ရာ COVID-19 ရောဂါကူးစက်ခံရချိန်မှာ
သက်ရှူကျက်ခြင်းအသက်ရှူမဝခြင်းလိုအောက်ဆီဂျင်ရရှိမှုလျော့နည်းလာလို့ရှိရင်ဝေဒရက်ကိုရှူပေးခြင်းဖြင့်အောက်ဆီဂျင်တက်စေတယ်လို့လည်းသိရှိရပါတယ်ပြုလုပ်နည်းတွေကတော့ဝေဒရက်ကိုသက်ရှင်တဲ့ရေထဲမှာစားနှမ်းငယ်ထည့်ပြီး15မိနစ်ခန့်စိမ်ပေးရပါမယ်ပြီးလို့ရှိရင်လက်နှစ်ဖက်ကိုလည်းစင်ကြယ်အောင်ဆေးကြောပြီးခုနကရေစိမ်ထားတဲ့ဝေဒရက်ကိုလက်ဖွားနှစ်ဖက်နဲ့ခြေပေးပြီးအနံ့ကိုရှူပေးရမှာပါရှူပုံရှူနည်းလေးကတော့နှာခေါင်းကနေရှူပေးပြီး10စက္ကန့်လောက်အောက်ထားပြီးရင်ပါးစပ်ကနေပြန်ရှူထုတ်ပေးရမှာပါအနည်းဆုံး6နာရီကြာတစ်ကြိမ်လောက်ပြုလုပ်ပေးပြီးဒီထက်ပိုရှူရင်လည်းအန္တရာယ်မရှိဘူးလို့လည်းသိရပါတယ်ဂွေးရက်ကိုရှူပေးခြင်းဖြင့်အဆုတ်တန့်စေပြီးအောက်ဆီဂျင်တက်စေတယ်လို့လည်းသိရှိရပါတယ်နောက်ထပ်နည်းလမ်းလေးတစ်ခုကတော့ mask ထဲမှာဂွေးရက်ကိုခြေပြီးထည့်တဲ့နည်းလမ်းလေးဖြစ်ပါတယ်ယခုလိုကိုဗစ်ကာလမှာမဖြစ်မနေအပြင်ထွက်ရလို့ရှိရင် mask တက်ဆင်ပြီးတော့သွာလာလှုပ်ရှားနေကြရပါတယ်အပြင်ထွက်လို့ရှိရင်လည်းမဖြစ်မနေ mask တက်ဆင်ရတာဖြစ်တဲ့အတွက်အချိန်ကြာလာတဲ့အမျှအောက်ဆီဂျင်ရရှိမှုနည်းပါတဲ့အတွက်အသက်ရှူမဝတာမျိုးတွေခံစားရပါတယ်။ဝေဒရက်လေးကိုခြေပေးပြီးမိမိတက်ဆင်မဲ့ mask တက်ကိုထည့်သွင်းပြီးတက်ဆင်ပေးခြင်းအပြင်လိုအပ်တဲ့အောက်ဆီဂျင်ဓာတ်ကိုရရှိစေတဲ့အတွက်အသက်ရှူမဝခြင်းနဲ့ခေါင်းမူးခြင်းတွေကိုကင်းဝေးစေတယ်လို့သိရှိရပါတယ်။ကျွန်တော်ဒီကနေ့မျှဝေပေးခဲ့တာကတော့ဂွေးရက်ရဲ့အကျိုးအာနိသင်15မျိုးအကြောင်းပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကပရိသတ်တွေအတွက်အကျိုးရှိတယ်ဆိုရင် like share လေးလုပ်သွားပေးကြဖို့လည်းတောင်းဆိုပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ်။နောက်ထပ်ဗီဒီယိုအသေးသေးတွေကိုလည်းထပ်မံကြည့်ရှုအားပေးကြပါအောင်လို့တောင်းဆိုပါတယ်။အားလုံးပဲစိတ်ရချမ်းသာခြင်းကိုယ်ရည်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းရင်းနဲ့ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ရပါတယ်။ We'll be right back.